မဟောင်းလိုက်စစ်တပ်ထဲမှာတတ္တိအတုတွေအရန်များနေတယ်ဗောနော်တတ္တိအတုဆိုတာအကြောက်တရားကိုပြောတာပဲเนาะတတ္တိမရှိဘူးတတ္တိမရှိတာကိုမရှိဘူးလို့ပြောရမှာအရန်ရှက်လွန်းလို့ဟန်ဆောင်နေရတာကိုအဲ့ဒါကိုတတ္တိအတုလို့ပြောတာအခုပဲကြည့်သေးဘုရုခံပွဲကြီးတွေငွေတွေအများကြီးကုန်ရခံပြီးလှုပ်သွားတယ်အဲ့ဒီမှာတကယ်မရှိတော့တဲ့စစ်သားစစ်သမီးတွေကိုလေးချင်းကန်ကြီးလှုပ်ခိုင်းပြီးတော့ဘုရုခံပွဲကြီးကျင်းပတယ်တကယ်စစ်သားတွေမရှိတော့တာကိုစစ်သားတွေရှိဟန်ဆောင်ပြီးတော့အတုလှုပ်သွားတယ်တကယ်လက်နက်တွေမရှိတော့ဘဲနဲ့လက်နက်တွေရှိဟန်ဆောင်ပြီးတော့အတုတွေပြသွားတယ်တကယ်တော့သူတို့အဲ့လိုပစ္စတ်တွေအများကြီးကုန်ရခတ်ပြီးတော့ဘိုးချုပ်ကံပွဲကြီးတွေဟုတ်လားစစ်ရေးကြီးတွေပြသွားပေမဲ့သူတို့စိတ်ထဲမှာကတော့အကြောက်တရားတွေကလုံးဝပျောက်မသွားဘူးတတ္တိအတုတွေပေါ့အခုတို့ခမတုံလုံး၆ချနေရတာဘဘတို့ပြည်သူတွေကိုကြတော့လက်နှစ်ကြီးတွေနဲ့ထုတယ်လေရင်တွေနဲ့ဘုံကျဲတယ်ပြစ်တယ်ခတ်တယ်ဖမ်းတယ်စီးတယ်တတ်တယ်နှင်းဆဲတယ်ပရင်းချင်းတယ်အဲ့ဒါမျိုးတွေလုပ်နေပေမဲ့တို့စစ်တပ်ထဲမှာကကြတော့တတ္တိအတုတွေနဲ့ဒူးတော်အောင်သေးထွက်အောင်ကြောက်နေရတာဆရာဘဘဒီကလေးသတင်းကောင်းနေပြောပြပြီးမှာပေါ့နော်ကြာရင်စိတ်ကြီးတိုက်ပွဲမှာသိဆုံးခဲ့တဲ့ယာယီတရင်မှုဟာတဲ့စစ်တပ်ထဲမှာနာမည်ပြက်တွေနဲ့ငွေလိန်နဲ့သူတရားနော်ငွေလိန်နဲ့သူတရားပတ်ချက်သိမ်းပေါင်းသိမ်းနဲ့ချီပြီးတော့ငွေလိန်ထားတဲ့သူတယောက်ပဲစစ်တပ်ထဲကကူကသူ့ကိုသိစေချင်နေတာနော်စစ်တပ်ထဲကကသူ့ကိုသိစေချင်နေတာအခုလို့တခိုးကြဘူးအောင်ရမြတ်ပေါ့တေသွားတဲ့အခါကျတော့ဒီစစ်တပ်မိသားစုတွေကိုယ်တိုင်ကိုယ်ကနောက်မှလက်ခုပ်လက်ဝါးတွေတီးပြီးအောင်ပွဲတွေခံနေကြတာလူလိန်လူညာပေါ့နော်နောက်တစ်ခုကစီရီယံဝန်ထမ်းများနဲ့တော်လည်ရေးအင်အားစုများကိုထောက်လိုက်လုပ်နေတဲ့သတင်းထောက်တရားသတင်းထောက်အကြီးစားပေါ့ခေါင်းတို့ရေးမြို့သတင်းရက်တစ်ဖက်တာဝန်ခံရဲအုပ်ညီညီတဲ့ဒီကနေ့ပြစ်ဒတ်ခံလိုက်ရပြီတကက်ဒလန်အကြီးစားကြီးပေါ့နော်စစ်တပ်ရဲ့ထောက်လိုက်ဖို့အဲ့စစ်တပ်ရဲ့ထောက်လှမ်းရေးအကြီးစားကြီးကိုဒီကနေ့ဘဘတို့တုတ်တင်ရှင်းလင်းပြစ်နိုင်ခဲ့တယ်ပေါ့ဒါအရန်ကောင်းတဲ့သတင်းတစ်ခုပေါ့နောက်တစ်ခုကမောင်ရမန္တလေးလမ်းမှာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်အချင်းချင်းသူတို့ကားအချင်းချင်းတိုက်ကြတယ်ကားချင်းချင်းတိုက်ပြီးတော့မှအပြန်အလှန်ပြစ်ခတ်တယ်သူတို့အချင်းချင်းပဲကားတိုက်တယ်ဗျာအဲ့ဒါကိုသူတို့အချင်းချင်းပဲဒေါသတွေထွက်ပြီးအပြန်ပြန်အလှန်လှန်ပြစ်ခတ်ကြတာနှစ်ဦးသေဆုံးတယ်ငါးဦးတရားရတယ်ကဲစစ်ခွေးတွေကသူတို့မျက်နှာတွေကရုံမှကောက်ကျစ်တဲ့ရေကွေးတဲ့ရုံမှတဲ့တလိမ့်ဆန်နေဆိုတော့တယောက်မျက်နှာကိုတယောက်မကြည့်ကျင်လောက်အောင်သူတို့အချင်းချင်းပါကိုကဟိုးလို့တောမှောက်နေတာပေါ့ဗျာတောမှောက်နေတောမှောက်တယ်ဆိုတာကတောထဲမှာမုံဆိုးကတားကောင်ဖြစ်ပြီးတားကောင်ကမုံဆိုးပြန်ဖြစ်တခါတလေမုံဆိုးအချင်းချင်းတားကောင်ထင်းပြီးအချင်းချင်းပြန်ပြီးပြစ်ခတ်မိတာပေါ့ခုလည်းအဲ့ဒီလိုပဲဒီစစ်တပ်ထဲမှာဒီစစ်ခွေးတွေကတယောက်မျက်နှာတယောက်မကြည့်ကျင်လောက်အောင်
သူတို့အာကုတုကံတွေကယုံမောပြီးတော့သူတို့အချင်းချင်းပြန်လည်ပြစ်ခတ်ကြတာပြောကျင်တာကအာကုတုတွေဝင်နေတာဂျိုဆိုးတွေဝင်နေတာသူတို့ရုပ်တွေကလူယုံမပေါက်တော့တရိတ်ဆိုင်ရုပ်တွေဆိုတော့တယောက်နဲ့တယောက်မမှန်မိကြလောက်အောင်ဂျိုဆိုးကျမဆိုးတွေဝင်ပြီးတော့ဘုန်းတို့အာကုတုတွေလွှမ်းမိုးနေတာပေါ့နော်အဲ့ဒါအသေးဆိုးနဲ့တည်တယ်လို့ခေါ်တယ်ဖျားစုမိုးကျွပြစ်မိုးဝဲကြိုက်သေးချင်းဆိုးနဲ့တည်တာစစ်ခွေးတွေနောက်တစ်ခုမောင်းတော့မားတဲ့နေကြားဆောက်အချင်းချင်းရံဖြစ်ပြီးတော့မှတယောက်နဲ့တယောက်လက်ပြဘုံနဲ့ပြန်ပစ်ကြတာနှစ်ယောက်သေးတယ်တဲ့ငါးဦးဒဏ်ရာရတယ်ကဲစဉ်းစားကြည့်နော်အချင်းချင်းနေအချင်းချင်းနေခရကဘဘို့အရှိပါပြောခဲ့သလိုပဲတယောက်မျက်နှာကိုတယောက်မကြည့်ကျင်လားအောင်သူတို့ကခွေးစိတ်ပေါက်နေကြတယ်ခွေးတော်မှအိမ်မွေးတဲ့ခွေးမဟုတ်ဘူးမြေခွေးစိတ်ပေါက်နေကြတာခွေးယူစိတ်ပေါက်နေကြတာအဲ့လိုမြေခွေးစိတ်ပေါက်ခွေးယူစိတ်ပေါက်ပြီးတယောက်တည်းမျက်နှာတယောက်မကြည့်ကျင်တော့အောင်ဂျိုဆိုးကြမာဆိုးတွေကအာကုတူတွေအတုံးလိုက်အတက်လိုက်ကိုဝင်လာတော့တာပြီးသူကိုနှိမ့်ဆက်အကြံပတ်တက်ပြတ်မရင်းချင်းလှုပ်ချင်သူတို့လှုပ်ဒါပေမဲ့အဲ့ဒီအာကုတူကနေကရှောင်လွဲလို့မှမရတာတနေ့ကံမကောင်းတဲ့အချိန်မှာအာကုတုတွေကအတုံးလိုက်အတက်လိုက်ဂျိုဆိုးကြပါဆိုးတွေဝင်ပြီးတော့အချင်းချင်းဘုံတွေနဲ့ပြန်ပြစ်ဟာအချင်းချင်းရိုက်ရခတ်ကြဟာအချင်းချင်းပြစ်ကြခတ်ကြဟာသေကြဟာဒါဟာပြစ်ဆုံးပံမှာပဲရှိသေးတယ်တန်ရသွားလို့ရှိရင်လည်းပဲစိတ်ယုံစိတ်ကမှသူတို့စိတ်ကူပဲသူကမရှိအဲ့ဒီဒါရန်ရထားတဲ့ယောဂဝေဒနာကြီးမှာတေလူမျောပါခံစားနေရပြီးတော့မတိကိကိုသူတို့ငရေကြသူတို့အိမ်မတီတဲမှာခွေးနဲ့ကြီးတွေလိုက်ဆွဲငရေသားတွေကလှန်နေတဲ့အထိုးငရေမိတွေလောင်မြိုက်စီအိုးကြီးတွေမှာအကြော်ခံရထားကြောင့်မတိကင်လည်းပဲသူတို့ကဂျိုဆိုးဂျမဆိုးတွေအတိုးလိုက်တက်လိုက်ဝင်တေသွားပြန်နေတာငရေကြနော်စစ်ခွေးအချင်းချင်းတွေပေါ့နောက်တော့ဘုန်းဘုန်းတို့ရှောင်းတာနယ်ကိုတဲ့ပြစ်ဒဏ်လွန်ငင်းခွခွင့်ပထမပေးပြီးတော့ပြန်လွှင့်လိုက်တာအခုအဲ့ဒီပြည့်တန်လွန်ငင်းခွင့်ကိုပယ်ဖြတ်လိုက်ပြီတဲ့စစ်ကောင်စီကကောင်းနေယူပြန်ယူနေလားမသိဘူးတော့သူတို့ရဲ့ဥပဒေကိုကဖះရှိကစာကလေးတွေကိုလွှတ်လိုက်ဖမ်းလိုက်ရောင်းလိုက်အဲ့လိုလုံးလို့ရတယ်ထင်နေလားမသိဘူးတော့တော်ရနေလွတ်လိုက်ပြန်ပြီအတော်ကြနေမလွတ်ဘူးပြောပြန်ပြီတော်ကြနေဖားလိုက်ပြန်ပြီဟိုကရှောင်းတာနေကဩစတြေးလျကိုရောက်လို့ဇိန်အောင်ကြနေရှောင်းတာနေရဲ့ဂျေစုတွေလည်းတော်လည်းအိမ်မှာအင်မတန်မှများတယ်လူထောင်ထဲမှာတွေ့ကြုံခဲ့ရတဲ့စစ်ကောင်စီရဲ့အကြမ်းဖက်မှုတွေနှိပ်စက်မှုတွေကဘာကြီးကိုတားသူစွန့်နိုင်တော့အော်ပြောပေးတယ်ပေါ့နော်အဲ့ဒါအင်မတန်မှထိရောက်တယ်အခုဩစတြေးလျမှာဇိန်ကြကြနေနေနဲ့အောင်ရှောင်းတာနယ်ကိုပြစ်ဒဏ်လူငယ်ချမ်းသာခွင့်ကိုတဲ့ပြန်ပြီးရုပ်သိမ်းလိုက်တယ်အဲ့ဒီရုပ်သိမ်းလိုက်တော့ရောရှောင်းတာနယ်ကိုသူတို့ကဩစတြေးလျကိုလေရင်ကြီးနဲ့သွားဖမ်းလို့ရမှာလားဘာလို့လို့ရမှာလဲရှောင်းတာနယ်ကသူတို့ထောင်ထဲမှာရှိစဉ်အခါတုန်းကပဲသူတို့လှုပ်ချင်သူတို့လှုပ်လို့ရမှာလေကိုဟိုမှာရှောင်းတာနယ်ကဩစတြေးလျရောက်နေသူတို့ဘာလို့လို့ရမှာလဲဒါကြောင့်မင်းအောင်လှိုင်တို့ကဘလို့အုံနောက်တင်နေဒီကောင်နေပြောဆိုလောက်ကန်နေလဲဆိုတာဘုံလို့စဉ်းစားကြည့်နော်အဲ့ဒါသူတို့ကိုအားပေးတဲ့မြှောက်ပေးနေတဲ့ဘောမတွေကငါတို့အုပ်ချုပ်နေတဲ့ကောင်တွေကစံကုန်ညီလေးတွေကွာတောင်စင်ရင်မရတွေကွာပဇွန်အုံနောက်တွေကွာခြိပရိနေကွာအယူတွေကွာအစစ်မရှိတဲ့တလုံးကြိုက်တွေကွာအဲ့လောက်ကိုသူတို့မသိတာတိုင်းပြည်ကိုအနိုင်ကျင့်ပူချနေတဲ့ကောင်တော်မှအဆင်မရှိဘူးအယူချိပန်းဆိုရင်သူတို့ကိုအားပေးတဲ့သူတွေကရောဘယ်ဟာလူတွေဖြစ်မလဲစဉ်းစားကြည့်ဖော်လို့သူတို့ကိုအားပေးတဲ့သူတွေလည်းပဲ Facebook ပေါ်မှာသတင်းတွေရေးတာပဲဖြစ်ဖြစ်
来的乱了呗，皮皮。刘德华过去来这个，不为面没地的，把那大人妈妈修，对吧？都找他，不一辈压他压他，地皮干不一辈压他，比我大一辈压他压，他给有的几辈。我说别人在这说了，俺们才无的。俺们说那个刘德华嘛，但买刘亚的，不都个白在熬那？别人说了，但买刘亚，但啥刘亚？刘德华也别人哈，都也。对口母阿里李拉母阿里沙帕的阿里他里的沙一拿不能后呢 education 是吧变压不好啊啦但是 university 是吧他变压不多啊对口里不多啊过来托里了高白都把八婆鸡压他压他是高级阿比的独立他说阿伯他干的，那个那欧洲的没有来过人话，阿有边，欧那不是有边，阿西边是的龙家一边。到那个阿伯的都是不说多话语啵，下次阿一边，你都阿有那个超看难度的。到底嘞，婆婆卢伯娃卢皮都，哎喽阿有那个么超看米的，婆婆得干搞呢，他都到底干搞呢？婆婆老家姨妈阿娇松的苦表表没，怕阿娇松那孙，不好打老米嘛，不好打表米嘛，不好打的我阿伯米嘛，超看米嘛，阿娇松，过老来的老的苦啊，不好嘛，阿娘教的，妈的嘛，阿娘教的。哎，阿妈这个弟弟呢，超看你了，哎呀，叫的，下来下的我，下来下的，阿姑奶奶这里，爸爸是不是的？没有男的路，有的个超看你的肚里干的，我包里没包，哎呦，超看你嘛容，我包没包，过年呢，过年咱们呢，咱们呢，就够些啊，就够了是吧？哎呦，哎呦，这没超看那包。暖暖间超看那不，亏亏间超看那不，白大白大间超看那不，旅游馆旅游馆间超，啊，加派加派间超看那不，等啊哪里等啊，某所哪里某所，他叫下坡高呢，下呀高嘛，都罗嘛么地道哇，有你努力，啊，谢谢你贝的，喏，他叫没奥来耶，飘乌乌的，没么熊乌乌的呀。阿弥呢？标准你的，哈达骗你的，德耀的也骗你的，伊西也骗你的。好，澳大利亚要你的，南加大都要过多阿比罗，乌布里的边有得拿路，巴路拿路，这巴路路也嘛嘞。那这个个，他给过他，阿达西亚来搞呢，伊西亚来搞呢，德耀西亚来搞呢，等等。比利亚的人那个叫龙奴的你比如说哎这龙奴被你拉别门来哈阳光明那种四大哥被你拉别门来哈曼德里哥被你拉别门来哈媒体拉哥被你拉别门来哈所以说都说吧叫龙奴的哎这龙奴的天秋不对哎这龙奴的片道不对钱妈的个五十高是个但是你呀的现在你他就要婆婆谢谢我这个表给他的你告诉你他的阿杜的个投币啊你啊他的阿杜说他的比如说我叫我是的人人人阿姨的大龙人阿姨投币啊我呀都说吧这个我是的大龙人阿姨投币啊比如你们对两个人嘛没有的那个龙骨比较好龙那个人他记得是的。没有比较好现在也没有比较好的。你们都两个人嘛现在也没有比较好的。没事的我啊是老比较啊都的。大龙也没有投票。哎大龙也没有投票比较好清晰比较好嘛老婆。啊没有比较好啊没有来你们人他记得是的。你们还有比较好的。
သူတို့ကအဲ့လိုဖြစ်စီကျင်တာမရှိတဲ့တတိအတုတွေထုတ်ပြတယ်မရှိတဲ့တာလွန်အင်အားတွေထုတ်ပြတယ်ပြီးသူကိုချိန်ချောက်တယ်မရှိတဲ့စစ်တဲ့အင်အားတွေထုတ်ပြတယ်ပြီးသူကိုချိန်ချောက်တယ်သူတို့ကသာပြီးသူကိုမရှိတဲ့တာလွန်အင်အားတွေထုတ်ပြပြီးချိန်ချောက်နေပေမဲ့တကယ်တမ်းကြောက်နေတာကဘယ်သူလဲပြီးသူဆိုတာကကိုရွေးချယ်ထားတဲ့လမ်းစဉ်ကိုစမ်းချီတမျက်နှောင်တော့မဆုတ်ဘူးဘုရားတို့ပြည်သူတွေရဲ့တတိပီရိယတ်တွေရဲ့တတိကကိုရွေးချယ်ထားတဲ့ဒီຫນွေဥတော်လေးကိုစမ်းချီတမျက်နှောင်တော့မဆုတ်ဘူးအဲ့တကယ်လို့နောက်ဆုတ်ခဲ့ရင်လည်းအဲ့ဒီခြေလက်ဟာခြင်သစ်တွေလိုပဲခွန်အားယူတဲ့ခြေလက်ပဲဖြစ်လိုက်မယ်အကြောက်တရားခြေလက်တော့မဖြစ်ဘူးအခုစစ်ကောင်စီကမဲအောင်လိုင်းတို့အုပ်စုကသူတို့ပဲကြောက်နေတာဟာမိတိလာမှာဒရုံကိုဖျက်မဲ့ဂျမ်းမာရီတက်ဟာရန်ကုန်မှာဒရုံကိုဖျက်မဲ့ဂျမ်းမာရီတက်ဟာမန္တလေးမှာနေပြည်တော်မှာဂျမ်းမာရီတက်ဟာနောက်ဆုံးမင်းအောင်လိုင်းရဲ့အိမ်ပတ်ပတ်လည်မှာတော့ဂျမ်းမာရီတက်ထားတယ်နောက်ဆုံးမင်းအောင်လိုင်းရဲ့ဘိုလ်ရှုခံပွဲမှာတော့မှသူ့ဘေးနားမှာဂျမ်းမာကြီးချခြင်းချထားမှာသူ့ကောင်းမှာတော့တက်ခြင်းတက်ထားမှာပြောမရအဲ့လောက်ဒီအကြောက်တရားတွေလွှမ်းမှုမင်းအောင်လိုက်လက်မကြည့်လိုက်ပေရိတ်ကျိုးတွေရောပရီးတွေရောရှုပ်ရက်ခတ်နေတာဘဲဆရာတော်ကတကိုးကြီးရဲ့ဆိုမင်းအောင်လိုက်သွားရပြန်ပြီဘဲဆရာတော်ကတကိုးကြီးရဲ့ဆိုသူသွားရပြန်ဟိုဆရာတော်ကြီးကပေရိတ်ကျိုးတွေယူလိုက်ဟိုဘုရားကပေရိတ်ကျိုးတွေယူလိုက်နေအိုးမင်းအောင်လိုက်လက်မကိုပေရိတ်ကျိုးတွေပရီးတွေရှုပ်ရက်ခတ်တာဘုန်းတို့စစ်ခွေးတွေတိုက်ပွဲမှာသေရင်ကြည့်လိုက်ကြည်စံကွင်းတဲ့ဂါထာတွေတဲ့အိုးဖျားပုံတွေတဲ့ပရိတ်ကျိုးတွေပဒီတွေတဲ့ရောင်ရွက်တွေရှုပ်ရက်ကိုခတ်နေတာပဲကျောင်းနေတိဖာအရန်ကြောက်တာဒါကြောင့်တကယ်တမ်းအကြောက်တရားတွေလွှမ်းမိုးပြီးတကယ်အကြောက်တရားတွေပြင့်နေတာဘယ်သူတွေလဲဆိုရင်သူတို့အုပ်စုပဲသူတို့အုပ်စုလောက်ကြောက်တာသူတို့အုပ်စုပဲရှိတယ်